အရောနှစ်2056ရာ96နှစ်သတင်းကျွန်းလာဇန်6ရက်2019ဆယ်လပိုင်း9ရက်နေ့ညကျေးဇူးတော်ရှင်အေဂမဟာပန္တိတမဟုတ်ကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးမြို့အောင်မြေသာဆံမြို့နယ် 24 83 63 ရွှေကြီးမြေမြတ်စွာဘုရားဝင်းအတွင်ရှိရွှေကြီးနာဓမ္မဘိမ္မာန်တော်ကြီး၌မန္တလေးမြို့လေးပြင်းလေးရအတွင်သရဉ်သုံးနေထိုင်တော်မူကြကုန်သောဘုရားမှုရှိသောသံဃာတော်အရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်းစင်လျက် ရှိကြီးမြတ်စွာဘုရားဗုဒ္ဓဝေယဝတ်စအကျိုးတော်ဆောင်လူကြီးမင်းများအားအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့နှင့်တကားမန္တလေးမြို့နေသူနေသားအပေါင်းတို့မှစုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောဘုဂဝိပဒနာငါးညတာအထူးအလုပ်ပေးတရားပွဲဒုတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမန္တလေးမြို့ စေကျော်မြောက်ဖက်တိုက်တန်းကြီးပလဲဖလက်ရောင်းဝယ်ရေးမိသားစုကိုကျော်ကျော်မခင်စန္ဒဝင်းသမီးတဲစုမြတ်ကျော်တမှုမြတ်ကျော်ရွနတိမြတ်ကျော်ကျေစင်ဝင်းမြတ်တို့မှတို့မှ၎င်းကွယ်လွန်သူခင်ပွန်ဦးအေကိုအားရည်စုရွေဒေါခင်ဝင်းအေကေပလဲရောင်းဝယ်ရေးမိသားစုတောင်ပလင်းဝင်းမန္တလေးနယ် မန္တလေးမြို့စိန်ပိုင်းရဦးတင်မောင်အားရည်စုရွေဒေါနှင်းသမီးမမြင့်ကြီးမဝင်းမာမိသားစုတို့မှအသီးသီးလူရန်ပြုလုပ်အပ်သောဓမ္မပူဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်ဇင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကို နာလဲနာနိုင်ကြပါစီနာတဲ့အတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြောကိုပွားများအားထုတ်နိုင်ကြပါစီလို့ရှေးဦးစွာမေတ္တာပို့သပေးလိုက်ပါနော်သစ္စာတရားတော်တို့ကိုဟောကြားရ၌ အနန္တဂုံအင်းဂျေဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိအဖဆရာသခင်ဂျေဇူးရှင်အပေါင်းတို့အားပူဇော်ဂျေဇူးဆတ်သောအဖြစ်၎င်းဦးစီးမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အား ကျေးဇူးဆတ်တော်အနေနဲ့ဟောကြားသွားမှာဖြစ်ပါလေ။အလုံးသောသူတော်ကောင်းပေါင်းတို့လည်းမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအဆုံးအမဒေသနာတော်နဲ့အညီမိမိကိုယ်ကိုမိမိကောင်းစွာထိမ့်သိမ်းဆောက်ရှောက်ပြုပြင်ပြီးတော့ သာသနာအကျိုးရွတ်တယ်ဖို့နိုင်အောင်သာသနာကျေးဇူးကိုတုံ့လဲ့ပေးဆက်နိုင်အောင်ကြိုးစားကြပါလို့ရှေးဦးစွာလေးစားစွာနဲ့တိုက်တွန်းပါတယ်နော်။ဘုရားရှင်ကိုရောင်မြတ်ကြီးကတတဝအများဘုံကနေ ငါဘုံမှာသူတို့ဘယ်လိုပူဇော်ကြရင်ဘယ်လိုပတ်သကြရင်ဘယ်လိုအရေးတရူလောက်ကြရင်ကောင်းပါပဲဆိုတယ်သူတော်ကောင်းတို့စီကပူဇော်မှုပတ်သမှုအရေးတရူလုံးမှုဂုံပြုမှုတွေကိုလိုချင်လို့သူဖျားလုပ်ခဲ့တာလားပွင့်တော်မူတိုင်းသောဖျားရှင်တို့သည်တတဝအများကို ဆင်းရဲဒုက္ခအတွင်းကကယ်တင်စေကယ်တင်ဆောင်ကျင်းနိုင်ခြင်းအကျိုးငါသာလျင်ဘုရားအဖြစ်ကိုအရာယူကြတယ်
ตุกะต้องเปลี่ยนดีဖြစ်စေမတုံးเปลี่ยนดีဖြစ်စေပူဇော်ดีဖြစ်စေဘာသူမပူဇော်ดีဖြစ်စေသူတို့ဒါကိုအရေးတည်ယူလို့တလားမပူဇော်ပါဘူးဗျာဒါပေမဲ့ပူဇော်ကြပါစို့ကျေးဇူးဆက်ကြပါစို့လို့ပြောနေတာဟာအဓိကဘယ်သူ့အတွက်ပြောနေတာပူဇော်တိုက်သူကိုပူဇော်နိုင်ခြင်းကမှတလည်း ตุรกาลุซวังกาตัมโพชิเดลูโลเตโลขอตะบะบัมปะตาอะกะระนังกุตละตะอุปะตัมปะดาสะสิกะปริยอดะปะนังเอตังพุทธานะตะตะนังพุทธานะโตติสสะลิยเตยามะกูโกรไรติเมนอมุโตพุทธอมยัสสะพะยัชชินโกรอมยัจีกา ဒီအဆုံးမကလေးနဲ့သုတ္တသနာကိုတိဆောက်လာတယ်တတဝအများကိုကဲတင်တော်မူတယ်သာသနာရဲ့အစမှာဦးဇင်းတို့ဘုရားရှင်ကိုရောင်မြတ်ကြီးပွင့်ထုံးပေါ်ပေါက်လာရဟန်းသံဃာတွေစတဲ့မွေးထုတ်တဲ့အချိန်မှာဘုရားချာမောက်ကိုရောက်လာကြသူတွေဘုရားကိုယ်တိုင်လိုက်လံချွေချွတ်သူအားလုံးဟာတတိဝရိယပညာထက်တန်သူ တရာရင့်ကျက်သူတွေများတဲ့အတွက်သောသောပြောခဲ့တယ်သဗ္ဗပပတ္တအကရဏံဆိုတာနဲ့ဒီအဆုံးမလေးနဲ့တီးပြီးတော့ယဟန်ဖြစ်ကုန်ကြ။ဈာနာကြီးတွေဖြစ်ကုန်ကြ။တန်တရာဩဃကချွတ်တန်းဝင်ကုန်ကြ။ဘုရားကတခွန်းဆုံးမရင်အဲ့ဒီတခွန်းကိုမြေဝယ်မကြနားထောင်။ ตบปปปตอกรณังอกรณังปปตะมะก้องโกมันตะมะโหอกรณะเมนโนมะปุ่นะมะจิ่นะมะลุ่จันเนี่ยพะย่ะก็ပြောไล่ตาเนี่ยไอ้นี่สกาจ้าปี้ตาเนี่ยอ้อสินตันนี่สินตันนี่เนาะสินตันชื่อตัวนี้จ้ะดิสกาจ้าไล่ตาเนี่ยมะก้องโกสวยเตยเตยมะลุ่ตอกชินเนาะ မိမိကိုယ်တိုင်လည်းမကောင်းတဲ့အကျင့်ကိုမကျင့်သလိုမိမိရဲ့ဝန်တဲ့ရင်တဲ့နှလုံးသားထဲမှာလည်းမကောင်းသောတရားကိုအကိန်းခံတော့မိမိပတ်ဝန်းကျင်မှာလည်းမကောင်းတဲ့လူနဲ့ပေါင်းသစ်ဆက်ဆံခြင်းသူတို့မလုပ်တော့မကောင်းတဲ့လူနဲ့လည်းမကောင်းဘူးမကောင်းတဲ့တရားနဲ့လည်းမပေါင်းတော့ဆိုတော့ဒီပုဂ္ဂိုလ်တွေဟာအဲ့ဒီချိန်မှာဆယ်ဝါလောက်ထိဟာဝိနည်းပညာချက်ထုတ်เสียရကိုမလို့ဖျားပေါ်မှာယုံကြည
thong ma ja lo thoe a yin chin shi tu ri so yin ba lou tin ne ba ma lou tin mu ba lou ni tin ne ba lou ma ni tin mu ba lou lou ba lou chu sa tin ne ba lou ma chu sa tin mu so da pai cha ti ni de we ban dat ni de di saka pyo a de saka la ma pyo a de saka la di chain lou wa mae a lou la ma lou wa mae a lou la pinya shi tu tara shi tu ja ti ni de aero ญาติเองอสงมยาตุฤาถ้าว่าเจ้าเมืองตุรุดิสกาลีหลอกจ้าราเนี่ยจุตันมุกวินกုံเนี่ยอเส้นที่อ๋อชิกုံยาราแลเมตุรุมาตติเลยสิเดวริยะแลสิเดปัญญาแลสิเดบาริสิเลสิเดนอกเสร็จยอมตถาติยาแลสิบาริเล နောက်တစ်ခုကတမာတိလည်းရှိစိတ်ဓာတ်ရင့်ကျက်ခိုင်မာမှုပါတယ်လေစိတ်ဓာတ်ရင့်ကျက်ခိုင်မာမှုပါဗျာသဗ္ဗပပတအကရဏံကုသလသဥပ္ပတမ္ပဒါကုသလသကုသိုလ်ကောင်းမှုမှန်သမျှတို့ကိုဥပ္ပတမ္ပဒမင်းတို့ဖြစ်အောင်လုပ်ကြဥပ္ပတမ္ပဒဆိုတာဖြစ်အောင်လုပ်ပြောတာဆောင်းထားခိုင်းတာမဟုတ် ဟမ်ဆောင်းထားခိုင်းတာဆိုကိုလုတ်ပြီးသားလေးအဲတို့ပမာလေးဘုရားမသားလေးရှေ့ကဘိုးဘွားလေးပြောတာကြားဘူးလို့မလေးတို့သိမယ်ဆိုသိပြောပါပြီတို့တသက်တခါအလူကြီးလည်းပြေးခဲ့ပြီးပြီမဲတသက်လုံးဝမှာတခါလူကြီးပြေးတာကိုအဟုတ်လို့ရှင်းသလားသူ့လူကဘယ်လောက်မုံမြလို့လဲဘယ်လောက်စင်ကြယ်လို့လဲဆိုတာလည်းဒါလည်းထည့်မထုတ်ဘူးဟမ်ငါ့အလူကဝက်အချိန်ဘယ်လောက်ကုန်နေဟမ်ဟာဒါပြည့်သူကဘန္တာတိပါဒအမှုကြီ
Ayo,
ဘုရားလက်ထက်ကပုဂ္ဂိုလ်တွေကအဲ့ဒီတရားငါးပါးပြည့်စုံရတဲ့အတွေ့သူတို့မှာပူဇော်သက်ပူဇော်တိုက်တော်တရားများကိုပူဇော်နိုင်တဲ့စွမ်းရည်ရှိတယ်ဘုရားကိုလည်းမြင်ကြတယ်တရားကိုလည်းမြင်ကြတယ်သံဃာကိုလည်းမြင်ကြတယ် တကယ်ကြည့်ဘုရားလက်ထက်ကပုဂ္ဂိုလ်တွေထက်လဲသူတော်ကောင်းတို့တရားနာခွင့်နေရတယ်ကျေးဇူးရှင်ဘုန်းကြီးဆရာတော်ဖျာကြီးလက်ထက်ကထက်လဲတရားနာခွင့်နေရတယ်ဟမ်ဆရာတော်ဖျာကြီးလက်ထက်ကမန္တလေးမရဘူးလားဘုကုတိတ်သုံးမြို့ပဲဟောတယ်အဲ့ဒီသုံးမြို့မှာဟောတာလဲတန်နိုင်သူတွေတော့ကောတာဖမ်းကြတယ်ရော်ကောတာကိုကျေပြတ်အောင်မလုပ်နိုင်မလုပ်နိုင်တော့သူတို့မှာတရားနာခွင့်အပတန်းမှနေ ဖျားလက်ထဲဆိုတော့ဖျားနဲ့တွေ့သူဖျားသာဝကနဲ့တွေ့သူလောက်တာဗာဖြစ်တရားနာရတယ်လောက်ချေချေပြတ်မြတ်နာကိုမြတ်တလောက်တရားဘုတ်တွေများစွာလဲဝေဖန်ချိန်မြတ်အခုတော်တော်တို့မှာဓမ္မကိရိယာအစုံဆုံးခိနဲ့လျော်ညီစွာဟာတိတ်ခွေကြီးမလားဝေစီတီကြီးမလားတရားနာခြင်းအလွယ်တကူရနိုင်ဒါကြောင့်ကျေးဇူးရှင်မဟုတ်ဆရာတော်ဖျားကြီးပြီးတော့ဆရာတော်ဥဒ္ဓမိတ္တရာတို့လက်ထက်တောင်းမှ ဆရာတော်ဖျားကြွလာတယ်မဟုတ်ကြွလာတယ်ဆိုရင်အားဟိဥဒင်းဖေးဥဒတ်ထွန်းခေါ်ပါဥဒတ်ထွန်းလောက်ပါအောင်များခင်ရကက်ဆက်ကလေးကက်ဆက်ကလေးတော့ပို့ရတယ်ဂျေဘီစီလေးအဲ့ဒါဘာလို့လဲဆရာတော်ဖျားကြီးဂွေကူးဖို့ဆရာတော်ကူးတော့ဘာလို့လဲဖတ်ကြည့်တယ်ဥဒင်းအတန်းစုနေကူးမရလို့ကက်ဆက်ချင်းကက်ဆက်ချင်းမျက်နှာချင်းအပ်ပြီးကူးတာကိုချက်တူချက်စနစ်တွေပါတယ်မသိသေးဘူးဒီတော့တရားတခုညှဖို့ဆ
ตาลาบิตุกูเนี่ยชาติช่างเวไปจินลูกลักษณะกันไปจินลูกหอกกูเกยจ้ะတော့ 不要信一丹波，这样一丹波，当个一丹波，丹波股都老高了，对不对？第四家伙呢？破仓家伙，清单。果然来这样，丹波股破仓都来，骗。那个么那个，我说，这个来讲呢嘛，不，讲哪里的？比如说，所以呢。 คลิปนี้เดียวกว่านอกกันนี่แม่งงะซะอล่นจนเซ่นี่นะตันตรงทางเราสิบ่าวเซ่นี่โดดแท้จิที่ไหนก็เซ่ลงมั้ยสรุปละซะให้ก่อนละซะทีนี้เอาละละนี่มารู้เราต้องเซ่นี่ล่ะเลยอ่าไอ้บาตาญาตาบ่นี่สรุปฮะพ่อนี่ต้องแม่นดิโลเปล่าลงมั้ยล่ะไทยซะกระโดดซะกระโดดไข่กระโดดไข่พี่แล้วเก๊กว่าละซะแม่นเน่ๆนี่สิ้นซะซะกว่า แม่คู่ตู้เสร็จตัวอี้กูไม่รู้นะถ้าไม่ยะตะนาชุ้งล่ะแม้เสร็จไล่จ้ะแม้บดุคันอะไรเทนตะเลยหมอชิพ่อพ่อเนี่ยตูมาไม่ได้ตะบี้รอคันมาบ่อีกว่าเอ้าล่ะบ่กว่าไม่เตียะซะเพิ่นไล่แต่ศีลเนี่ยผุตูวิธมะโลภะเนี่ยสีบัวชาตู ลัลลาบะอธุเหมียวโกตุโลภะเตยาโกตั้วโมขันได้ลูกค่ะแกตัวเราก็ตัวตะบ้าโกมเตยาทะเพียงปิสิดิอเมชี้ซะไปย้อมมั้ยโคย้อมมั้ยเล็งย้อมมั้ยเวเรลูกค้านล่ะย้อมได้ลูกค้านล่ะเนี่ยอ๋องจี้จ้ะบ่ะปูโซเทนดูโกเค้าเหมียวปูโซไล่เด้บ่ล่ะกูเกลุซุงงวยจี้ 3,000 ตันเนี่ย ปูโซเรวัตถุปิสิรีเนี่ยปูโซเรบดุยะปูโซดูยะล่ะရှင်းล่ะอารมณ์อารมณ์ดีอธิเตียรี่อมตะอเยตะจีဖြတ်ဝေပြီးတော့ကိုစီကိုစီဆောင်ထားရမယ်အချိန်ကိုရောက်နေပြီရှင်းล่ะအဲ့တော့အားလုံးကတရားကိုကိုစီလေးအလေးအနက်ထားဆောင်ပြီးတော့
ဖရာကြီးဖရာကြီးတန်ဖို့တရားကြီးတန်ဖို့တန်ခါကြီးတန်ဖို့ဖောဆောင်ကြဖို့အချိန်တန်ပြီဆိုရပြောတယ်ဘုန်းကြီးတဲ့ဖရာတဲ့ဦးမလားတဲ့နော်ဖရာတဲ့မဲ့အဖွဲ့ရတယ်ဖရာတဲ့မလားကြီးလာမင်းအဲ့တော့ခုမော်ဘီကြောင်းတဲ့ကြီးစတီကြောင်းနဲ့မင်္ဂလာတိုက်ထဲမှာဖရာတဲ့မလားအဲ့ဒါဇီတိမရှိဘူးငါတဲ့စရာမလိုဘူးလို့ငါညာတိုင်းတဲနေတဲ့ဖရာတဲ့ညာကြီးပဲ ဒီနေ့တရားနာပိသတ်2000ရှင်းငါဇီတိ2000တဲလိုက်ရှင်းလားမင်းတို့ကအုပ်ပုံကိုဖျားမှတ်နေတာကွာယင်တဲ့ဖျားကိန်းမှုလို့တယ်ရှင်းလားအုပ်ပုံဖျားကိုတန်ဖိုးထားကြလို့သာသနာပြက်လို့လူအနေထားရောက်သွားပြီကွာဖျားတဲတာဘာလဲသိအောင်ရင်လို့ရှင်းလားနှလုံးသားထဲမှာဖျားကိန်းသူများလာမှာဖျားဟာ ໂຕနိုင်ငံမှာတီတယ်ဖျားရှိတယ်လို့ပြောလို့ရမှာဟမ်သဘောပါသလားပါပါဟုတ်ကဲ့တဘာသောနိုင်ငံနေမှာရှိနေတာပဲဂရိတီရှိတယ်ဘုရားယုတ်ွားတော့ယုတ်ွားတော့ရှိတာပဲဖျားရှိသလားသူရှိပါဘူးမရှိဘူးတချို့ဗျအိမ်ရှိကမ်းမှာဖျားလျောင်းတော်မူပုံတွေကိုအလှကြည့်ကိုချထားတယ်ဟာဟိုလူကကောင်းဖို့သွားဒီလိုကံတော့ကိုယ်ရှိတော့ဖျားသူတို့ကအယုတ် ရှင်းလားဘယ်ဟာဘုရားလဲရှင်းတဲ့အဆုံးမကိန်းတာမှာဘုရားအညာတိုင်းကတရားဟောနေတာဘုရားတည်နေတာကွာရည်တောင်ကြီးနိုင်တော့ရှင်းလားသဘောပေါက်သလားရှင်းတဲ့အဆုံးမကိန်းတာမှာဘုရား အညာတိုင်းကတရားဟောနေတာဘုရားတည်နေတာကွာရည်တောင်ကြီးနိုင်တော့ရှင်းလားသဘောပေါက်သလားဟေးဖျားဘယ်လိုတည်ကြမှာလဲဒါလေးလည်းသိအောင်လုပ်ကြဟုတ်ရင်ထဲမှာဖျားကိန်းနေဖျားရဲ့အဆုံးမတွေကိန်းနေမှဒါဖျားတည်တယ်လို့ခေါ်အဲ့တော့ငါကွာညာတိုင်းတရားဟောနေတာဒါဖျားတည်ပေးနေတာ ဟမ်တချို့လဲထီတင်နဲ့ထီပြီးသွားကြတယ်တချို့လဲအောက်ခြေဖနက်ခုံလောက်လေးနဲ့တော့ကြပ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 ြမျက်တွေပါဖုံးသွားတာလက်ရှိဟမ်တချို့ကြတော့လဲငါပြောဘူးလို့လည်းရက်နေတာရှိတိုင်းမဲ့အသီးသီးရင်သေးဘူးတော့ဘာတွေတဲနေဖျားနေတာဖျားနေငါအုပ်ပြစ်တေချပေးလိုက်တယ်ပြီးအောင်လုပ်တာတော့သူတို့တာဝန်ရှင်းရလား တလေးစားတံမိုးထားပြီးတော့ဘုရားအဆုံးမကိုမြေဝယ်မကြနားထောင်သူတွေဖြစ်အောင်ဟုတ်ပြီနော်ဘုရားရှင်ရဲ့သာသနာနဲ့တွေ့ချိုးနတ်အောင်တတိလဲထားပါတတိဆိုတာမမေ့တာတတိဆိုတာမမေ့ပါဘုရားဘာကိုမမေ့ရမှာဘုရားတရားကိုကြင့်နေတဲ့တရားကိုမမေ့နဲ့ဟမ်ဘာလဲ ကိုမမေ့တဲ့ကိုပြောတဲ့စကားတဲ့တရားပါပါစီဟမ်ကိုကြံတဲ့အကြံထဲမှာတရားပါပါစီကိုလုပ်တဲ့အလုပ်ထဲမှာတရားပါပါစီကာယကံဝစီကံမနောကံတိုင်းကိုမမေ့တဲ့သတိနဲ့ဟုတ်လားမတရားမှုမပါအောင်တရားမှုနဲ့ကျင့်ဆောင်နိုင်အောင်မမေ့နဲ့သတိနောက်ဝရိယဝရိယလိုသလားမလိုဘူးလား ဒီကံကောင်းမှုဖြစ်ဖို့ဆိုတာလဲဝရိယစိုက်လုံးမှကောင်းမှုဖြစ်တယ်မကောင်းမှုကိုပယ်နိုင်ဖို့ဆိုတာလဲဝရိယစိုက်မှာမိမိကိုယ်တိုင်လဲမကောင်းမှုကိုမလုပ်သလိုမိမိပတ်ဝန်းကျင်မှာမကောင်းမှုလုပ်သူကိုလည်းလက်မခံဘူးရှင်းလားဒါကဒီနေ့ဟောမှာကွာတခိုးမလာရပါတယ်တခိုးလက်မခံပါ လူလဲလက်မခံဘူးခိုးကြလဲစိတ်လဲလက်မခံရှင်းလားအေးအဲ့ဒါကိုကိုယ်တိုင်ကိုယ်တိုင်ရအောင်ကြည့်လူသားတိုင်ခုသာသနာနွယ်ဝင်တိုင်းကမဖြစ်မနေကြင့်တဲ့နဲ့ကြင့်ကြားနေရတာတွေ့နေရတာတွေဘုရားရှင်ရဲ့တပည့်သားသက်ရောက်နေနဲ့ကြည့်ရတာအမတန်ယူကျုံးမရစရာဝမ်းနည်းစရာရှက်စရာကောင်းဘူး ဘာသာတရားအပေါ်မှာဆက်ဆံကြဖို့ယဟန်တန်ကအပေါ်မှာဆက်ဆံကြဖို့တရားအပေါ်မှာရှုမြင်ပုံတွေဟာ
ตะยาโกตะยาโลตองมะเมียนไหนเนี่ยคิดแท้ยောက်ล่ะရှင်းไล่เออบดุรีมาตาวันရှိတယ်မြတ်နိုးထိုက်သူမြတ်နိုးနိုင်သူတိုင်းမှာတာဝန်ရှိတယ်ဘုရားတို့မှန်တရားကိုမြတ်နိုးသလားမြတ်နိုးထိုက်အောင်ကြိုးစားပါမြတ်နိုးနိုင်သူဖြစ်အောင်ကြိုးစား ตาบาบาตาอากรณังกุตละตาอุปธรรมราตสิทธะปริโยตปนะเอตัมพุทธานะตาตนังเอหิภิกขุโสราเนี่ยยังไม่ทราบเอ๊ะพระอาจารย์ท่านก็เลยยังไม่ทราบอีไอ้ปกโกจี้เนี่ยแหละพระสกาโหปริณิพพานสันติตะคองเตรีไต่อ่องปุรุษินส่วนเองแล้วเตรีไต่อ่องมีเวไม่จะบาลุล่ะท้าถามว่าดิเชี่ยล่ะเออตรุว่าเมียนโนไถ่เกหลูฤทธิ์ขึ้นนี่เมียนโนနိုင်သူฤทธิ์ขึ้นนี่ เจนะตะล่ะเจนะครับพญาเนี่ยไถ่ตันตูเตียเนี่ยไถ่ตันตูตังกาเนี่ยไถ่ตันตูกูกูพญาสั่นจินตูเตียสั่นจินตูตังกาสั่นจินตูนี่တော့ไม่ผิดจ๋าပါซิเนี่ยพญาสอกาตูเตียสอกาตูตังกาสอกาตูนี่ไม่ผิดจ๋าပါซิเนี่ย အဖြစ်ကြပါစေနဲ့အင်တန်1နေဖို့ကောင်းနေပါပြီဆိုရင်ဖို့ကောင်းနေပါပြီအဲ့တော့ဦးဇင်းရှေးမောင်ရောက်လာတဲ့ပရိသတ်အားလုံးကိုမေတ္တာရက်ခံပါလေပန်ကြားပါလေเนาะရှေးကဘယ်လိုပဲနေခဲ့ကြနေခဲ့ကြဘယ်လိုပဲကျင့်ခဲ့ကြကျင့်ခဲ့ကြဒီနေ့ဒီချိန်ကစပြီးငါတို့တော့ဖြင့်မဟုတ်မတရားတဲ့အလုပ်ကိုငါတို့ကိုယ်တိုင်လည်းမလုပ်ဘူးသူတော်ဘာလုပ်တာကိုလည်းလက်သက်မခံရှင်းသလား งาเนี่ยตะกว่างาตะไหนตะเหมงาปัดวินญ์สินเจออ่องจูซะมั้ยนัตตาบ่ฮู้ต้องกว่าหึมะก้าวมุ่งลุบี้ซ้ามาเนี่ยสายงาเตยบะเสหิရှင်းดล่ะရှင်းပါဘုရားဘဟုတ်มามามาเตย่าหมู่ฤหลุบี้တော့จีบွားช้านตามาเนี่ยมาเนี่ยสายอยู่ๆจิบี้เมี้ยนๆจันน่ะก้าวมาดิจีนัตตะล่ะရှင်းပါဘုရားတော့บ่ดอซาฤกูอัตตะไหนซุง เทศาไปแล้วก้าวหมู่กุตุเตียฤเย็นแท้มาอเมฆไก่เนี่ยครับดูตะบะตาโหพุทธาปวงนี่มั้ยอย่าบาราปวงนี่มั้ยตุนเนี่ยปัจฉิยองนี่จั่นนี่มั้ยส่วนจั่นจินเนี่ยสึกปอราเนี่ยโอลีโลกสิทธิ์อาจารย์เตียเนี่ยอโจเตียเอ้อเอริบาไม่หุบเตปกโกฤด้วยเนี่ยเมสึกโกบาลุอญิญน้วนขันน่ะเลยเมเตียเนี่ยไม่ไถ่ตู่ขึ้นนี่บิเชี่ยล่ะ อเยติจีเกจาบาอเยติจีเกจาบาหึมิมิโกโกเกเตไลชินดิตาธนาโหละเกเตบีดาลุမျိုးโหละเกเตบีดาดาลีตะบ้อปอกจาตามาญินวันโซสิทธิ์ผ่องเปลี่ยนล้วยมาเนสิทธิ์โกตันตันมาลงวะละไม่คันมาเนตะติวริยะวริยะเนต้นตันเปิมายะ ปัญญาဆိုတာအခုသူတော်ကောင်းတို့တရားနာနေတာတွေဟာပညာတွေပါပဲဒီလိုလုံးအောင်မှာပါလားဒီလိုကံရမှာပါလားဒီလိုပူဇော်အောင်မှာပါလားဟင်ဒီလိုငါတို့ကထိုက်တန်သူဖြစ်အောင်လုံးအောင်မှာပါလားဒီအလုတ်ကရှောင်အောင်မှာပါလားဆိုတာခွဲခြားအောင်ပါပညာဒီလုံကမကောင်းမှုဒီအလုတ်ကကောင်းမှုဘယ်သူကခွဲပေးမလဲပညာဒါကအကြောင်းဒါကအကျိုးဘယ်သူကခွဲမှာလဲပညာဒီလုံကအမှားဒီလုံကအမှား เออငါတို့တို့ဟာအဲ့ဒီပညာအားနေခဲ့ကြတဲ့အတွက်အကောင်းအကောင်းမှလည်းမရှိပါဘူး။အဆိုးအဆိုးမှလည်းမရှိပါဘူး။တိုးတက်လာတာလားဆုတ်ယုတ်လာတာလား။ဆုတ်ယုတ်လာပြီပြည့်စည်လာပြီ။ဟင်အမတန်ချိုးတဲ့သရေပင်ကြီး။ဝေးတော်မြစ်တွေကျင်းငါမြစ်တွေတမာမြစ်တွေနဲ့ရုံးသွားလိုက်။အမြစ်မှာအယောခံနေရတာ။ ရှင်းလားအတချို့ကဘယ်ဘာသာကြားတွေညာဘာသာကြားတွေဘယ်လိုလုပ်ပါဘယ်လိုစัจကျင်ပါပြောတယ်မစัจကျင်ပါဘူးကိုယ်ယုံကြည်မှုနဲ့ကိုပါလူတိုင်းလွတ်လပ်စွာယုံကြည်ကိုယ်ွယ်ခွင့်ရှိပါတယ်ဒါတဘာဝတရားကိုပြောတာနော်လွတ်လပ်စွာယုံကြည်ခွင့်ကိုယ်ွယ်ခွင့်မိမိကြိုက်တဲ့သက်ရာတရားကိုနာကြားခွင့်မိမိအယူဆအမြင်ကိုလွတ်လပ်စွာဟောကြားခွင့်လူတိုင်းမှာရှိရှင်းလားနော်အဲ့
เออพระญาติโกรธเมียจีอ่ะไอ้นี่ลุ้นละตัวขอจักได้น่าจักได้แท้มามามิมิโกไรปัญญาเนี่ยวิบัติอยู่เด้ตุนเมียปะซะลำซ้องจริงเนี่ยปี้มิบ่เออตุนบ้างอ่ะตุนบ้างยุ่งจริงเนี่ยตุนบ้างลงนี่ล่ะตุนบ้ามาเปล่าเสียบ่รู้ถีไก่เสียปกขะเสียซอกาเสียแล้วบ่รู้ไอ้อย่างโหละโดไม่จอกกูอเมกะค้านี่ล่ะบ่รู้ลงจักมะนี่ เช่นนั้นเองดิโจตาธนาโจแท้อ่ะเพชรขันทีนั้นตะเนาะอเมฆค้ากุมีบ่ผิดเด้อเมฆค้าครับอเมียนเช่มาเพชรเออปัญญาเก้งออกลูกจ๋าเนเน่มาบ่พอสิจุงเนาะอาลุงอาลุงอาลุงเยเยชินเยตะๆจั่วๆเนี่ยหางาโรอุตุเมงคละเตียนนาบิ เอี้ยแท้งาอุตุเมงคละตะเบ้หลุเล่อ่อนนี่เสียละบ่รู้เนาะเนี่ยก็อะไรเราเปียวมาฮะโจตะคาจုံมุเด้โหบาเลยอะล้องเนาะกันตะมามาเนี่ยว่าจี้ดิผู้จีนเนี่ยไล่ปูยောက်ตัวတော့ပြောเลยตะบี้ตัวตัวเป็นเซรอยี้เนี่ยตะเบ้เปียบ่ฮู้ตาบ่รู้บ่ปานน่ะบ่รู้บ่ก็ไปตะดิไปเฮ้ตะดิท้านเนาะเอ้หลุเปียวให้จ้าวอะเด้เนาะเออเปสิลีตินตัวบ่มาปูเด้บ่คู่ดิมาบ่เปียวฮู้ซุเปียวตะซอไม่ชื่อ จะบัดเลยพี่เปลี่ยนน่ะพี่ซีลิงงากูไม่ใช่หรอกเนาะเอ้อนอกรอบบัดเลยไล่เดี๋ยวรอๆปาตั้วพี่เอ้อมันเนี่ยเล่นล่ะสั่นแช่ออกมาทําไมแช่มาแกตรุจีนเอาแช่กันได้ตัวสั่นแลอยู่ไล่เด้ไม่ปี้เอาแช่ไปไล่สรุปบอกล่ะรอเสียรอยี้งาคว้าไอ้เสียรอยี้อ้าหน่าไล่ตาเนาะตรุอะต้องชะนี่จ้ะดิหึงารออุตุเมงคลาตะใบบ่หุ่ตาบ่รู้สู้หิตรุอ่ะจิชีซงน่ะผิดนี่อูแม่หึตบอบาล่ะ โอ้ยบ่บ่เสียรอพระญาติตะเบ้กว่าสุบิดิษฐิเหมียซงนี่จีนัตตนาพระญาติสอกาลูกพระญาตินาเสียบ่ใช่หรอกเจตุศีบ่บ่เสียรอพระญาติสอกานาเสียบ่ใช่หรอกอุตุเมงคลาสอกาอุตุเมงคลากูลุ้ดแต่กุตุลิเนี่ยกูนี่มากูลุ้ดแต่อกุตุเนี่ยกูตั้วมาเค้าเหมียรู้ลุ้ดตาเนี่ยบ่ใช่กูสิกูซาจา ชินล่ะชินครับบดุนามาเลยชินครับเอ้าเลยสีบัวยี้ตั่วตั่วตั่วผู้ก้าวนี่หึงาโคว่บี้ย้องนี่ล่ะซ้าတော့ไอ้งาดิซ้าดาสั่นတော့ตาตะมี้ดิสั่นมางะเย้ตั้วတော့เม้นตั้วมาตัตติก้าวเองโกรอชินล่ะครับโหรอเจซุติมาเลยตองลงมาหมดชินล่ะชินครับโหรอกว่าช่าท่าละเน้ดาหึงว่าတော့ลุกท่าละกว่าไม่เตชะไอ้ดา เอ๊ะนอกกันนี่นอกกันนี่มิตรบุญนี่จ้ะล่ะชินล่ะเอ้อล่ะเอ้อล่ะอมลิเจซุติเลยไปတော့มะเทนเนี่ยโคเรลูอ่ะโคเรเนี่ยตั้วหึลูเรเนี่ยลูเรเนี่ยตั้วบ่ฮู้ดาลูกตัวฮู้ดาเอ้อล่ะตาตั้วบาตะมี้ตั้วบาลินตั้วบาขินม้นตั้วบาขินม้นตั้วบาตั้วหยอดหลอดติงยะมาเมอะตนากะนันติลูกတော့ไม่อยากอูยะละทูลูอ่อ เอ้โหมอสุมูรีดูเปียวไรช่องไม่ยုံเนี่ยฮะโหมาတော့ตั้วละโทโลเมียวูละกะกันยะรู้ลุบีเวโทบีลุออกลุโลยะยะมางะเยบีมาတော့ครับจีนัตตะล่ะครับเออปะดุโกปะดุตันโมท่าจ้ะปัญญาอี้จีเด้พี่รอตะดา พระญาติทรงมาฤาชงดล่ะทรงมาครับจงเห็นพระญาติก็ยั้นอยู่ลงไม่เปียวจิ้นจีลายเด้บาผิดเด้จิ้นจีลายอะเหมียวบ่ฮู้ดาลุ้นในแท้มาโกฮู้ดาลุ้นเห็นบลูคันซ่าแหละจิ้นจีลายอกาลิกอบาได้เลยอกาลิกอเอ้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 อเอ
ไม่ได้ลงมาเฮ้ยอะไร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 ไม่
ဟုတ်ကဲ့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 
ไอ้เหรอฮะไอ้นี่มันนี่พูดได้หากูงานนี่พูดอ่องลงไปเลยงามาเปียวนี่ล่ะฮะไม่รู้บาลุไปไผ่ซะบัวนี่ล่ะแลชินล่ะไอ้น่ะซาเล้งกาพี่เราสิยังบ่เลยมะเนตัญญะตาไหนๆชาได้ลูกนี่เล้งกาพี่เราสิวนมันแตกพี่บ่เลยยอดุขะยอกนี่ได้ลูกนี่เล้งกาพี่เราได้ลูกมันแตกได้ส่วนงาเต็นตองเนี่ยชาๆไปซะพี่แล้วแตกไล่จ๋าให้กูบอกให้ชินเลย ရှင်းလားရှင်းပါပြီငါလူလို့ကလူဝမ်းသာနေတာမင်းတို့ကလာမဖြည့်စည်းကြနဲ့မင်းတို့ဖြည့်စည်းတိုင်းပြည့်စည်းမဲ့ရောင်ချာချာဘုန်းကြီးမဟုတ်ဘူးလို့ပြောရင်ရှင်းလားရှင်းပါပြီဘယ်လိုတွေးရမှမန်းကိုမသိတဲ့လူတွေတောင်းရင်လေးတယ်လို့တင်းလဲသူတို့ကကာကြီးကပုံမှန်ချဝါလုံးဝစတင်ရမယ်ဟာတွေဝါလုံးကိုမတတ်သေးတာ ตบบ่ปานละมาป้อจาแน่นอนอเมกก็รอค้านี่บิหึดีค้าใต้แม่หนีจามะล่ะชูออมเปลี่ยนจามะล่ะเอ้ยพะย่าร้องก็รออย่าออมเปลี่ยนตัวเลยเปียชินละไอ้เอ้อยุ่งจีจาท่านมากาวน่ะลุ่ยกาวชูเอกันไปบ่าเลยอักกาลีก็บ่า ဒီနေ့သူတို့ဘာကိုနေပင်းကစဆဲဆိုနေတဲ့ပုဂ္ဂိုလ်ဆဲရင်ဆိုရင်လည်းကိုသူ့မှာဒေါသတန်ချက်တည်းထီနေပြီဒေါသနဲ့ပြောနေကြတဲ့ဒီမှာကလေးသားတွေပျက်စီးနေတာသူမသိဘူးရှင်းလားရှင်းပါဘူးချက်ချင်းကြိုးပင်းနေတာကွာနောက်ဘဝမဆိုင်ဘူးဒီနေ့သူတို့ဘာပစ္စည်းကိုမတရားရယူလို့မှုနဲ့ခိုးနေကြတဲ့ဝက်နေကြတဲ့လူတွေခိုးရင်းဝက်ရင်းနဲ့သူတို့မှ ดักขันนี่ปัจจิกုံนี่อัจจินนี่ปัจจิกုံนี่ตู้เยโกบายองค์สารนี่ซုံชုံกုံนี่ด่าตัวรู้ไม่ติดงวยย่าดาเม็ดแต่ทีนี่ล่ะงวยบาลุพูรู้ชินล่ะล่ะโลกะมางวยเนี่ยโกจินเตยะเบหาตัมโมสิเลยชินล่ะชินล่ะจิยอจินน่ะล่ะชินล่ะแล้วกုံไตขาสรุปมิมิเยโกจินเตยะโก กงอยู่ดัดเดอคาจมาอะกูโตดเดนี่เดနိုင်ငံကြီးดิฉีดั้นยောက်นี่เดနိုင်ငံတိုင်းကိုလေ့လာကြိုက်လေ့လာကြည့်လိုက်အဲ့ဒီလူမျိုးတွေမှာသူတို့လူမျိုးအလိုက်ကိုကျင်တရားကိုဂုံယူတတ်တဲ့စိတ်ရှိတဲ့နိုင်ငံနဲ့လူမျိုးဟာတိုးတက်ဘယ်သူသိသိငါတိမှာပြီးရောဆိုတဲ့နိုင်ငံကြီးအောက်ဆုံးမှာရောက်နေတာရှင်းလားရှင်းပါပြီအဲ့တော့နိုင်ငံအသာထားပါငါတို့ပြောချင်တာတာသနာပါလဲ အမှန်တန်တန်မိုးရှိတဲ့ဘုရားသာသနာကိုဦးဇင်းတို့ကတော့ငါသက်ရှိခြင်းရှားရှိနေသေးတယ်ဆိုတော့အကွယ်မခံနိုင်ဘူးကွာရှင်းလားရှင်းပါပြီအသေးအောင်တတ်နိုင်လို့မတတ်နိုင်ဘူးကွာခြေနဲ့သလားငါဟောနိုင်ပြောနိုင်သေးသေးရအောင်ပြန်ထူထောင်မယ်ဆိုတဲ့စိတ်နဲ့လာပါလေအားလုံးအကူအညီပေးပါလို့ဘယ်သူ့ကိုမှဒုမထောက်ဘူးတဲ့သူ့မယ်ကလားအားလုံးကိုမေတ္တာရက်ခံပါလေဗျာရှင်းသလားရှင်းပါပြီ တယောက်ထဲတော့ကျိုးလည်းမတတ်နိုင်ဘူးဟမ်လူလောကရဲ့ယက်တင်မှုကတော့တရားထဲလာမေးတော့ကိုတယောက်ထဲပါဘယ်သူမှကြည့်မဆိုင်ဘူးအခုသာသနာအတွက်မလို့ခင်ဗျားတို့ဒူးထောင်းလိုက်ရှင်းသလားအဲ့တော့တရားတမာရီတမာရီနောက်ဆုံးပြောရတာတမာရီဆိုတာတီကြီးချင်းချောင်းမှရှင်ဘယ်လိုအကြောင်းကြောင့်မှရိမ့်ရန်ပြည့်စီခြင်းမရှိတာတမာရီ ရှင်းလားရှင်းပါပြီအဲ့ဒါဖြောင်းပြောင်းရှောင်းနိုင်တယ်ဂါတို့ဥတီထားတဲ့ပန်းနိုင်ကိုရောက်အောင်တဲ့တဲ့ရှောင်းနိုင်တယ်တမာရီဘယ်သူရိုက်ချိုးလို့မှမချိုးသေးဘူးဘယ်သူဖြက်စီးလို့မှမပြက်စီးသေးဘူးအသိဉာဏ်ရှိသူတွေရှိပါသေးတဲ့သာသနာမပြက်စီရဘူးရှင်းလားရှင်းပါပြီ
yin ne ma phaya ri yao te ja ma ba ya eh tiya ban ba saung ma ba ma ba saung bi ye ye yin yin ta da na a chu yue te bu nai do ye te nai san shi do pogu ri phit aw chu ba eh da lai ne pat da bi u pa ma lai ku bi do phaya shin ko ro mya ji lat the ka eh da lo bae phaya ye saka ta khon ne chut dan win twa ja de pogu ri de ma shin ma mawglan ko ro mya ji le ba da bo no ရှင်မောဂလံကိုရောမြတ်ကြီးဆိုရင်20ကျင်းအင်တရိုက်တူအင်တရိုက်နော်ဘုရားဤစကားတော်ကိုရှင်အတ္တဇိကသေလာတယ်ရှင်သာရိပုတ္တရာကိုဖြန့်ဝေပေးရှင်သာရိပုတ္တရာကြားတာနဲ့ရသွားပြီတသိပြန်ပြီးတော့မှတခါဘုသူစီရှင်မောဂလံကိုရောမြတ်ကြီးစီကိုတသိပြန်ပြောတယ်ဆိုတော့သူကသုံးသိမြောက်မှာကြားတယ်ဒါပေမဲ့ကြားလိုက်တယ်ဆိုရင်ပဲ ချက်ချင်းသောတာပန်ဒီလိုနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တဘုရားရှင်ပဲရှိတယ်ဆိုရှိတယ်ပဲလက်ကြောရှင်းနော်ဘုရားရှင်ကြွသွားတော်မူရာဘက်ကိုလက်ကြောတယ်ဒါပေမဲ့ရှင်သာရိပုတ္တရာကိုရောမြတ်ကြီးဆိုရှင်အတ္တသိသွားရာဘက်ကိုခေါင်းချပြီးရှင်သာရိရှင်အတ္တသိဒီအရာမှရှိတယ်ဆိုငါဆရာဒီအရာမှရှိတယ်အဲ့ဒီဘက်ခေါင်းပြုတ်အေးတန်ဖို့ရှိတူတွေက တန်ဖို့ထားတတ်တယ်ဗါလဲဘုရားရှင်ဘုရားဘုရားရှင်ဒီစကလုံးမမေ့နဲ့ဘုရားရှင်အစင်မြင့်သူကမှမြင့်မြင့်ကျင့်တတ်တာဘုရားအစင်တန်းရှိသူကမှအစင်တန်းရှိတဲ့အလုပ်ကိုလုပ်နိုင်တာကျင့်တတ်သလားဘုရားအခုမဟုတ်မမှန်တာလုပ်တဲ့လူများတယ်ဆိုတော့မဟုတ်မမှန်အစင်တန်းမရှိသူကများနေလို့ပေါ့ ตะเพียงโดนไอ้ดิโลเว้ยโมฆะเยตอกพี่แล้วเยอเย็งไล่บาตาเย็งไล่วาตาพอโลเพ่บอโลเนี่ยไม่ปี้มะล่ะปี้มะครับอารมณ์เนาะไอ้มะนี่จักเนี่ยเค้าเนี่ยรู้ญาติว่าเพียงจิไล่เนซาดโลณีดาเนี่ยเนซาดโลณีเย็นโกบักกะป้นกุบี้ครับเอ๊ะอะเมียนชิ้นเสร็จတော့โกบะค้าได้จีนะล่ะเนซาดโลณีณีจักเอ้อมะป้อจักเลยเชิญล่ะไอ้ กูตาวงกูมอยู่ได้တော့အဲ့ဒါအမျိုးမျိုးလာပြောသလိုဥစဉ်မကြခဏပြောသလိုမလေးကိုကိုကသားသမီးတွေရှင်ပြန်ပြောခြင်းဘူးဆိုတော့ဒီလူငယ်တွေညံ့နေတာခမည်းတော်ကြောင့်กูตาวงกูอยู่ซ้ําမှာတမီတော်တို့အဆုံးမကြတာအရင်ပြောစမ်းမိဘအဆုံးမကြလို့သားသမီးတွေရိုင်းနေတာရှင်းသလားရှင်းပါပြီခြေနဲ့သလားရှင်းပါပြီရောရိုင်းလိုက်ဘာသာရိုင်းလိုက်လူတကာလက်ညှိုးထိုးမနေကိုကကိုအကောင်းဆုံးဖြစ်အောင်ဆွမ်းဆောင်နိုင်သ
aji. Ini tu jari, cuma tujuh jari, miayi si. Ini kira yang piah u yang ciri ni zade. Tersen jari taka yang ni kengi gua lagi. Jari ni dua ribu tiga piah. Dua ribu tiga tu nak piah bo matan dia masih. Dia bo? Tangga bo? Tino. Piah ye tangga u mewah macam tu nak orang bab. Siapa nak? Ini yang ni tu, yang nak ini piah bi di di piah. Jazio bima. Siapa nak maklum guram yang cikak? Tua jauh ni dia jauh mah, tua sun, orang jaga. Kudi lelu dalam piol ni, kudi le sura. Yang jawab ni dah yang orang kuli sahutan aku kudi kau ni, no? Hello, ni kudi le mah, tenang tu ni deh, ni deh cik mah. Jazio bima deh ada kau dia apa? Jadi orang ni kau kau lah bido, tak bila, duriya. Tiada, no no lah, mana, why lah, mana, tak bila. Jadi loh, loh ini, bayau lah, mana tu, siapa mahu lah ni ni dia jauh na. Jauh lah, loh, weli weli pun ni loh, tali weha, ini ama, di pungi jauh na, pung ni loh, okey loh mami. So biro, tali tadi kiri beti yang win. Siapa mahu lah guru yang jaga, mana, ayam dek, songkan jawab, lani vali show ini, mana ada tetam musa biro, tengah ni vali pinjung. Eh, siapa mahu kelang kurang yang jiku di dia buang itu ai, mau bilang? Betul buang ai, kau buang ai. Pemain soal itu siapa mahu kelang kurang yang jia, dega jasa biri tu songkan dua orang, mau bilang? Tapi me, tu mah tadisi, tadisi di alio tu, lu dia di nan singkal lagi. Pasir itu.
Nau de che. Wariya si do. Pongman so yin no ke tu wa tu ka nga twa sia si da twa ma be so yin. A ti to ko yau ma. Ti. Ai lo tu ba lo de. Da ka phwin bi chi de lai cha lai do. Twi bi do ko. Ba si lo twi. Wariya si lo twi do pinya ne sin chin. Ba ne sin chin lai. Usaha tu lebih biasa. Ikan di sini tu kuri dia wen kui ni. Hmm? Negara pun cila je. Hei, ni betul le. Tu jenar tu kuba. Cilu mana tu kuba? Tu kuba tu kau. Oh, tu lewa usaha kula binga caw ne lah ini adalah. Binya sini lusur. Di tu kusur. Lugaun lah lusur. Kuda tu dia. Kau ni tu dia. Kau dah tu ni mampang ni. Tukau melaya. Siapa lah? Tukau lemb kama. Lekan deh lemb kama tu. Cina. Hei tukau. Tumia usah kau lah biro. Yang sana jauh ni landiran. Nenek cajan ni yang mau buat. Kau. Kerana tu bang, betul. Tini ya, nini ya, mau buat? Kau bina? Siapa mau gelang gua? Dilo. Tua ro, siapa mau gelang betul dah sura, dah mau bina. Tuan, tak kuli. Siapa lah? Jual orang yang ini mau buat, ini yang ibas ini lor, lor ini mau buat. Tuan, siapa? Ayo, pinya si de, tadeng dalam tadeng mula, tadeng mula. Tak kuat ini apa? Siapa mau kena guru mesti dah siapa ni tanggau kuli cawi kuatwa yang tuan lupi. Ayo tua, lupi. Mau tu lagi. Ayo lekhan dene dia ne, lemkan dene dia, lekhan dene pokok ne. Tiga lalu, pinya ni si, no tu mah. ท่านอาจารย์สิพระอาจารย์กูรู้ไหมจี้อ่ะพิโอท่าเลยบาลเลยตาบ้าบ้าบ้าตาอาจารย์นั่งมะกาวมูมาทำยังอาพิโอท่ามะกาวมูมาทำยังอะไรพิโอพิโอตัวละนี่ตัวเองเลยไม่ได้มะกาวมูมาทำยังมะกาวมูมาทำยังลูกเชี่ยวลูกเสกู ชัวร์ครับเออดินี่ฮะตัวเราเขาด้วยนี่อ่ะไม่ได้มาใช้ตามบุตรตัวมองเท่าไรลูกฟังข้างหน้ามาข้างหน้าอะไรทุกข์ใจข้างหน้าไม่ใช่ประตูปอยู่จีเจนเลยไม่ฮะปอยู่จีเจนจะย่าปอยู่จีเจนยุ่งจีมุใครมาเนี่ยตัวนะตัวมองเท่าไรตัวลูกตัวสูงชิ้นทำไม เฮียงาบาลเล็กใหญ่ทาวิโรตะโคตัวรอมองทุกเลยเออเบี้ยยานเดี๋ยวมาเบี้ยเลยเชียบ้าบาปีเลยตะโคตัวสูงดีบุซีบีขนาดนี้หัวลำพังมีดว่าไม่อุตส่าห์กูเชียบ้ามองทุกเลยเราหัวมีดว่ามันหัวผู้มีดามันมีดานะเนี่ยมันใส่มีดามันมีดางานงานเนี่ยมันใส่หูเลยไม่ดีเลยเราไม่ดีเลยที่แท้มีเงาบาปีตอนนั้นเดี๋ยวมาบอกตัวเบี้ยตอนนั้นเดี๋ยวมาสู้รู้มองอะไรล่ะ เอาบุทีนี้ฮะตัวเราเข้าหน่วยนี้ฮะไม่เนี่ยมาจังเชี่ยตัวเบาๆตัวละมูดาเบาตัวเลยมองทุกเลยโคหัวซาเรนเลยเที่ยงมาเอ็มมาเปลี่ยนแบบเช่นเดิมเชี่ยตัวละ ตัวบ่เบาตัวละเออเดี๋ยวนี้เราเปลี่ยนอะไรกูบ่เปลี่ยนเออเปลี่ยนมึงเปลี่ยนนิดเดียวไปเลยไอ้เนี่ยตะคุ้มวันสิเนี่ยงาคู่นี่ตัวละงาไอ้เนี่ยลุเลยมวยสิเนี่ยงาเลยจ้าตัวละเสียเสียกรีเนี่ยกางงงเวงกางงงเวงจ้าใช้จันทุพิเอา
ตัวจาไอ้ไม่เปลี่ยนอย่างนี้ดิพี่รู้ไปไล่อ่ะไม่รู้สู้จุเล่นนี่เตรียมอยู่ตบบ่ป่ะล่ะชี้ออกชี้อ่ะล่ะเอ้อล่ะเอ้อล่ะตึกเยี้ยจี้ได้กาล่ะเนาะเส้นจีอ๋องจูซ่ามาบ่รู้มั้ยเตรียมอยู่กูปิ้วได้อหูอ่ะกูสีลามาเนาะดูดออโจเตรียมอยู่พะยาตะเวตาวกะ ငါတို့အေကံဖြစ်ပြီလားငါတို့ဟာတကယ်တရားကိုမျက်နှာချစ်ခင်သူတွေလားငါတို့ဟာတကယ်ကိုတန်ခါကိုပူဇော်တိုက်တဲ့လူတွေလားကိုယ့်ကိုစစ်ဆေးကြပါဦးရဲရဲလိုက်တဲ့ရှင်မမောက္ခလံကြီးရတော့ခေတော်တခိုးမလာရရှင်းသလားအိမ်မှာရေးထားအိမ်မှာရေးထားတခိုးမလာရ တပိတ္တာ95လောက်သူတွေမလာကြပါနဲ့တက္ကလန်4ဘလင်းခွဲလောက်သူတွေမလာကြပါနဲ့ဟမ်၄လေအနေနဲ့ပွဲစားများမဝင်ခဲ့ပါနဲ့ရှင်းလားသဘောပေါက်သလားရည်စရာပြောနေတာလားပေါက်ပါဘူးမလီထောင်တန်းတဲ့စကားရည်ရင်ပေါ့တယ်မလုံးလိုက်ကြပါနဲ့ရည်စရာမဟုတ်ပါဘူးတကယ်လောက်ရမှာပါတကယ်ဖြစ်ချင်း ဟုတ်ဖြစ်ရမယ်ယုံသလားအဲ့ဒါဓမ္မဆွမ်ပကဓမ္မကိုတကယ်သဒ္ဒါနဲ့ယုံပါတယ်ဆိုဖြောင်းပြောင်းလှုပ်လိုက်ကြသမားသို့ပြီးတော့ရှင်မောက္ကလံကိုရောမြတ်ကြီးကဘုရားဟောတဲ့အတိုင်းကြည့်ကြံပြီးတော့ခေတော်မောင်းထုတ်ပလိုက်တော်ပြီတခုထွက်သွားပြီမကြပါဘူးဗျနောက်ကနေလိုက်တယ်ရွာသားတွေလိုက်လာတက္ကလည်းလိုက်ကြည့်တော့ကျောင်းဝင်ထဲမှာခြေရသွားတွေ့တယ်တခုကထွက်တော့ခြေရဖြတ်ထွက်သွား ဆိုတော့ကြည့်လိုက်တော့ဟာခြေရတယ်ထဲမှာလိုက်ကြည့်လိုက်ရှင်မောက္ကလံကိုရီတွေဝင်သွားအိတ်နေတာလည်းတွေ့အိတ်တဲ့အရာတွေ့ရှင်းသလားပြီးတော့မှဟာဒီတကိုးဘယ်ရောက်သွားသလဲဆိုထွက်ပြေးသွားပြီဒါရှင်မောက္ကလံကိုရီတွေမြည်မိတယ်ရှင်ပြတကိုးလာအိတ်လာဘယ်ရောက်သွားပြီးပြီရှင်းသလားအေးသလုံးမမဟုတ်ဘူးဆိုရင်တော့ဒီထဲအိတ်နေရင်တော့ဒုက္ခတော့ရောက်တော့မှာရှင်းသလားအဲ့ဒီမှာရွာသားတွေက တကယ်သာမိခဲ့ဒီနားရင်ဒီကောင်နှုတ်နှုတ်ဆင်းပြမယ်ဘာဖြစ်လဲညာဖြစ်တယ်ဘာဝင်ချက်လိုက်ကြည့်တယ်မမိနိုင်တော့ဘူးထင်ပြီးတော့ပြန်သွားကြပြန်သွားကြတော့မှဘေးရဟန်းကအိုးအရှင်မြတ်ဘုရားတဲ့အရှင်မြတ်ဘုရားလောက်တာတပည့်တော်သဘောမပေါက်လို့ပြောမိတာခွဲ့လွတ်တော်မူပါဒီလိုဆိုတော့လည်းအဟုတ်သားပဲဘုရားကိုယ်ပေါ်လည်းအာနေကြဆိုတော့ရှင်မောက္ကလံကိုကိုရောမြတ်ကြီးကငါပေါ်ကြတာဘာမှပြဘ
hari tadi waria kenya dada samari sore angaba ne nga nin thau lai da jin nak ke la eh da eh ni yong chi che de jaw ga alou lou da he so pi do eh ri ga ni tase tu ru byo yin jin ma mauk lan ko ro myat ji nyat ni zaw yaw do bya shin ko ro myat ji ko ya sa yu pi wi lu mon chaung ne ma ti dia ko shao shin bya ma ne ga lu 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 bae de pi do thong ga twa ga ni ma ne a yong jin ma lin de lin ma ตะโกเดียวยောက်ล่ะบาเลยตะบี้รอกูฤทธิ์เวรเอาไอ้เด้ตะบี้รอเน่ทุบไปแล้วเออพี่อ่ะยะฮะดิโลပြောเลยตะบี้รอดิโลเปลี่ยนပြောเลยนอกก็ดูฤทธิ์ลาเด้ดิโลดิโลคุณน่ะပြောเลยได้หอบพี่เนาะโหซาเด้อ่อเชยอีบ่าล่ะกูเค้าเนี่ยดูโลลงมาดิมาเชยยังพี่รอมาเนาะเออดิโลชอบดอกเอ็งกว่าเด้มอกกะลันเจตามอกกะลันบ่ดาพะยะขอเลยสุขโหตุ้มเองละขอล่ะบ่ฮึดูก็ขอเลย พระก็ด่าอําเภอตุ้มเองล่ะมอกกะลันนี่บาดิลงนี่เลยโซบิลาไปซ้อรกะแต่จินเต็ดนี่มาบ่ผู้พระเปล่าดาโหตัวตะเส้นเปลี่ยนเปล่าดาอินเทรสบิชินเนาะชิตามอกกะลันเนี่ยดิโลเว้ปัญญาရှိသူတရားကိုမျက်နှိုးသူတရားကိုတံပိုးထားသူတံပိုးထားတတ်သူမျက်နှိုးတတ်သူများဟာဘယ်တော့ခါမှအဲ့ဒီမကောင်းသူကိုလက်မခံတချိန်ကလေပညာရှိတွေဟာဒီလိုပဲနေငယ်ဘူးတာပဲกว่าဆိုတော့ ဘေးကတောင်းမှမပြောဗျာအရှင်ဗျာအခုရှင်မောက္ကလန်ကြီးလက်မခံတော့သိပြီဗျာတချိန်ကဘယ်သူတွေပါဖြစ်တာလို့လို့ပါဦးဆိုတော့အေးကွာတခုတော့ကာလရုံးကဗာရဏသီဘီမှာဗေမာရမင်းကြီးအုပ်ချုပ်နေတော့ဟုတ်ပြီနော်ဒါတော့ဒါလို့လောက်အောင်ပါပဲအဲ့တော့ဘုရားအလောင်းတော်ကတောထဲမှာတမာပင်စောင့်နှပ်ဖြစ်ဗာဖြစ်နေအဲ့တော့တမာပင်စောင့်ယုတ်ကစိုးပေါ့ဗျာနော်အဲ့တော့ဘေးမှာကတဖမ်းပင်ကြီးတပင်ရှိတယ်ဘေး
Eh, orang tu ini nak jem bok. Tama bin zau nak, tama bin hatu tu payma. Kamu ada orang minat tama bin tu ni ni ya payma. Beri bau bi bari juga ni ini ane kudi ni dulu ni dah. Hobi no? Jodoh jem minat baru. Tama bin. Jadi benda tak faham ni ada di dalam. Terus dulu apa bin? Ini nak jem. Kalau tak faham zau nak, terus borang ribok. Elima, di luar, barang itu dibiarkan, tak kau dia uga, kau uga biar, di luar luar mesti di luar nolar, lightan, ausaru juga biarlah. Biarlah, biarlah le tu dore luar ni macam biarong biarlah, sama pun ayok, biarlah. Biarlah ni le sama pun, sah ni luar luar mahu ni le. Jauh ni tu beri balik korang mesu tu beri dekat ni biarlah. Kujang sah dong mesu lo, Di benci malu bu, ikhwan. Apa yang orang lawan mahu cium bu? Kalau mahu belok kuat orang macam mana? Tahu mama? Di benci mahu, jauh tu ambil ni ya, lu ni dia tu. Lu ramu bah, dia tu benci mah, sape bah mesu? Tapi tu benci mah, jangan sape itu tu. Sape bi lawan ni bah mahu kau. Tu siapa yang umur tu jangan cari mabai mana tu. DVD bari, outside di bari, MRT bari, poli bari, no? Dan syuk-syuk dia yang umat itu, tu yang lau cimbi lah. Siapa? Ada, bawa malu ni. Ada, ada kuma, mati memi malu ni. Ada, lau, apa yang dibeli kuma jangan naik malu di lo tau mami lo bah, jauh ni mah, tapi kita mau bima. Ada, dulu kau lo, alu. Penyiasi dulu kau mian. Jepet dah boleh, pedo kama, mati memi, mabuka. Siapa? Ella, Ella mana? Di mana? Tengah jenis yang ni dan dia mana? Tukar yang la ni, sama pun aw. Aw dah rulik kampu bi, okay, langsung rulik bi. Kalau ngam lain, aw sama pun aw kampu bi. Ella, Ella jo, di mana siapa? Ya lama. Oh, ngan deh, sini lagi. Tilu tujuh hari ni, mah dua je mah busu mah. Tujuh hari ni, si dua ni. Biar lawan apa? Tu benci, tu yau, kau yau. Tujuh hari ni, mah dua je mah busu mah ni. Siapa ni? Nane kan sulai jare, biar lawan. Eli, jauh mah makan mah? Hmm? Jauh makan apa sih le? Jauh makan bu, ayo. Tapi weh, kata kau lor leka macam mana bu? Eli kira tak kau ni mui, tuh balu jalan le sur. Tamaan eh, dajin shudat. Tamaan eh. Tamaan eh, dajin shudat deh. Biar tamaan bi mah cuci tangan deh. Hello, di sini kau di mana? Ini, apa panen luar lain tu di mana? Yang ini tu lor, ngada makan cuci rumah. Hah? Hello, ada makan cuci lah. Kau lor, ini degar bau biasa lah. Siapa lah? Lihat dia berpihuk jahat lah, mesti buat. Hello, ngada makan ini berpihuk juga, yang ini kau leh rumah. Hello, di sini di tak kau ni jauh lor, ngah bayi mana? Apa yang makan ini? Di kaca leh makan ini. Tak kau ni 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 ya, siapa makan ni bungkua? Tak kau melaya, mana? Saya tak, bingku aku kau ini aku wenye lah janji. Siapa lah? Ibu mama ye tak mana? Tak kau melaya, luling melaya. Siapa tak lah? Tak bawa apa lah ye? Nyaji dia nyah, no? Kalau ibu yang beri dia nak yang ngaco co co co, ini apa dah? Eh, betul betul lah, betul betul lah. Ngam sih, lalu lalu dah macam ini je, jadi tak kau melaya. Siapa? Eh, dah ni dah kahre dah lah video. Bimbang sih dia, yoga suci dia, sama bimbang nasi dia. Hei, tak kau? Ha? Bimbang lalu ni dah lalu tu. Ah, tapi tu le, ngada bimbang, ngadi bimbang sih, di sama bimbang nak. Eh, tapi tu macam sih kau lah, ngaji macam ni, tuan. Akan hari nabi aja, cina ini cina wah. Ah ini ni, ini lo lemi aku tuan. Kerap, takoh, kerap. Siapa? Ngah takoh lemi kamu ni. Tuan, ngah ini mami ni. Mangsa beri. Kalau caw caw bi mangsa beri tu, biar takoh. Takoh biar, biar
ตะเนจิงก็ไอ้นี้หน้าจิงก็เมงกว่าญาตาไม่ใช่แต่ตัวตัวลွတ်ล่ะลูกตัวเมงอเป็นเยออกไอ้นี่ล่ะเมงบ่าลุกตามาบ่เป้ตัวตัวไอ้พี่แล้วเจตันถ้าตัวเมหาเลวเมงกว่าดอกแค่เตะลูกโหว่าไล่ลาพี่พ้าเมซุนแล้วตะโคมี้ตัวอ้อมมาตัวก้าวลุลุซู้ลุลุบ่าวสุตูบ่เลลุบ้ามาหุยกวยตัดตามาบ่เป้ก้าวมานะไม่ดีซู้มานะไม่ดีเออเปล่าเลยสกาเลยก้าวน่ะล่ะซู้ล่ะล่ะลุตูรู้กวยกวยตัดเตลุดิบ่ใช่ล่ะ เออเนี่ยพญาเนี่ยคัดดีเนี่ยพญาลองลาไปปัญญาเสียลงดาพระมิกว่าออกมาอะคู่เมี้ยตะโคล่องออกไปไข่ดุโลผิดเลยเอ้อน่ะงาเกษาหมดงาเบิ่มมันเด้มาตะโคบลายะเมี้ยสิดาตะลောက်เว้ยสิดาเนี่ยตะเกลุตะโคดีหน้ามิยงาใต้นี่คงเนาะแมชินดล่ะตะจีนชูตัดจะเลยอุ้มเว้ยพี่งาเป็นฉိတ်ท่าแกมาไม่มาติเลยโซพี่တော့คัดดีเนี่ยเบิ่มมาหมอเปลี่ยนเด้เด้ซุเว้ยแม้นอกก็ไล่ลาได้ลูกนี่ยောက်ล่ะ ยောက်ลาไปโอ้เนี่ยจี้တော့เสียด้วยเด้ไอ้ตัวเนี่ยอย่าด้วยถั่วทอดพี่ဆိုတော့ဟာမမီလိုက်တော့ဒီအောင်အိပ်ပြီဒီနာထွက်သွားပြီလိုက်ချာချာသားဆိုရှာတယ်နောက်မရတော့တမဘင်အောက်စုပြီးတော့ဒီမှာကွာတမဘင်နဲ့ကွက်တိဒီတခိုးသားမင်းဒီနာအကိုင်းလေးချိုးပြီးထိုးတတ်ပြီးဆိုတယ်တမဘင်ဘောချိန်ထားလိုက်ပြီးပြီဆိုတော့မှဘေးကတဖမ်းမင်းဟိုက်ရှင်းသလားတခိုးလက်နိုင်လက်ခံအိမ်နာတယ် ตะโคละไหนละไข่ไอ้หน่าเด้ตะโคละไข่ไอ้หน่าเด้ตะโคมวนสิเด้ใช่ล่ะใช่ตะโบ่ป่าวล่ะเอ้อล่ะนี่เว้ยพญาก็นมูนาเป้พี่တော့จิตตาโหเด้เม้นโหลแลดีใต้แม้เม้นโหลยินเด้มาเม้นโหลณะลงตาเด้มาเม้นโหลอมูจิ่นเด้มามะก้องเด้อจิ่นนี่ละไม่คันจะเน่ใช่ล่ะ ทีนี้ตะเนาะเออแล้วอูจิจันไหนหมดติปาชื่ออ่ะนี่ก็3ก4ก5ก6ก7ก8ก9ก10ก11ก12ก13ก14ก15ก16ก17ก18ก19ก20ก21ก22ก23ก24ก25ก26ก27ก28ก29ก30ก31ก32ก33ก34ก35ก36ก37ก38ก39ก40ก41ก42ก43ก44ก45ก46ก47ก48ก49ก50ก51ก52ก53ก54ก55ก56ก57ก58ก59ก60ก61ก62ก63ก64ก65ก66ก67ก68ก69ก70ก71ก72ก73ก74ก75ก76ก77ก78ก79ก80ก81ก82ก83ก84ก85ก86ก87ก88ก89ก90ก91ก92ก93ก94ก95ก96ก97ก98ก99ก100ก101ก102ก103ก104ก105ก106ก107ก108ก109ก110ก111ก112
ကိုယ်ရင်ကိုယ်ပဲယူဆိုင်ပါသူများရင်ယူဆိုင်ပါနဲ့ဟဲ့ကိုယ်ရင်ကိုယ်ယူဆိုင်နေအိမ်တိုင်းအိမ်တိုင်းကယူဆိုင်နေဘယ်သခေါ်မှရှိမှာမဟုတ်ဘူးဟုတ်ကဲ့မလို့လက်ခံတဲ့လူတွေများနေတယ်အရှင်ပြလောကမကောင်းတဲ့လူတွေများနေဆိုမကောင်းတဲ့လက်ခံတဲ့လူများတာဘူးရှင်းနေသလားရှင်းပါပါခင်ဗျားတို့ကိုကသခိုးလက်ခံထားလို့ဟမ်ဒါပေးလိုက်ယူမကြိုက်ပါဘူးလေ ตุ๊ยเนี่ยเลิกตรงน่ะไม่ได้บลุไปไล่ตุ๊ยบลุลงน่ะอย่าตัวโกเลยจ๋าเลยไปไล่ไปไล่ရှင်းล่ะไม่ใช่มะหุบมาปั่นมาเตียด่ากูกูไรเนี่ยเล่มขันแกเลิกซะไม่เตียได้ไม่เลิกชินโซดาเลิกอ่ะเราละไปได้เลิกไม่เลิกอ่ะไล่อยู่แล้วเลิกไม่เลิกอ่ะที่เฉียนพี่ตามเลยရှင်းล่ะแล้วตัวเตียเป็ดๆเป็ดมาตะโกหมู่อย่างลงอ่ะเออล่ะเว้ยกูไอ้สัวขะเหมียวรู้ขันน่ะอยู่เปล่า ญาติขันธ์5บะตะบ้าหรอขันธ์5บะเบียเตียเมียเตียเมียเตียกูป่ายตะเลยเมียเตียกูป่ายตะเลยเมียเตียไม่ป่ายซ้อขันธ์5กูจี้ด้วยเนี่ยญิญญ้ําหมู่อกุโตลุเตลุจักมะล่ะไม่ก้าวเตอลุไม่ลุเนี่ยไม่ก้าวหมู่มันตะเหมะไม่ก้าวหมู่มันตะเหมะไม่ก้าวหมู่มันตะเหมะลุเปียเอาลุโซตริฐา ปริญญาเนี่ยที่ตะดาเนี่ยตมาริชื่อดั้นติดไปแล้วเย่ๆลุกจักบ่าจริงแน่ตะล่ะจริงเออขะเหมียวรู้มาเตียด่าหลูจินตะล่ะเตียด่าหลูจินบ่ก้าวน่ะเมียนญินล่ะก้าวน่ะเมียนญินล่ะกระดูกดีกะละตะโค้มล่ะยานะผู้สายีดาจริงตะล่ะบ่ผิดเด้ตะโค้มล่ะยาบ่ก้าวซ้อสิทธิ์บ่ก้าวซ้ออจิเตียด่าหลูจินตะล่ะเตียด่าหลูจิน มะก้าวน่ะเมียนญินล่ะก้าวน่ะเมียนญินล่ะกระดูกดีกะละตะโค้มล่ะยานะผู้สายีดาရှင်းล่ะบ่ผิดเด้ตะโค้มล่ะยาบ่ก้าวซ้อสิทธิ์บ่ก้าวซ้ออจิบ่ก้าวซ้อหัวตีกันนี่บ่ผิดเสียตริฐาปริยัสสังปัญญาเนี่ยสิขันธ์5บะเนี่ยบะเผ่เฉิงฉิจิผิดไปยินสิซันจิซันยกแล้วผิดไปยิน
Nalap ni piye? Kau bayar lah. Bayar lah. Ia tuan yang aku tu pikan lah. Cari lor tu miao, tuan lor ngaji, berdua tuan mah. Kau tuan ye dah lah. Tuan ye ini lor lori. Tuh kau lekan ni lupa tuan mah. Siapa lah ye? Kau lekan jauh mula. Kau kan aku kau bayar lah. Eh kan aku cuci pipi lor. Batu sa. Si dia niang ah. Tidak tak? Nampak nama lara tak? Tidak pernah cakap. Jika tu tidak lihat dia ni kaya mata ni, tanda yang wujudnya lebih jama mulu. Di ni kan sabi tu ko awi makan jangan lu tak tanya ni, naja onzu.